အားလုံးဝမ်းမြင်ကြပါဗျာကျွန်တော်အခုလောက်ပြတော့မှာတော့ကျွန်တော်တို့ဒီဖုန်းနေမှာတဲ့ကျွန်တော်တို့ဖုန်းခေါ်ရင်ဖြစ်ဖြစ်ဒီလိုကျွန်တော်တို့ lock screen မှာမျိုးဖြစ်ဖြစ်ကျွန်တော်တို့ video animation တွေဘယ်လိုထည့်တယ်ဆိုတာလေးလောက်ပြတော့မှာဖြစ်ပါတယ်ဒါတော့လောက်ဖို့တော့ကကျွန်တော်တို့ဘာမှမခက်ခဲဘူးအဓိကကတော့ကျွန်တော်တို့ video frame ကကျွန်တော်တို့ဖုန်း screen ratio အတိုင်းပဲကျွန်တော်တို့ဒါ 9:60 ပေါ့ IO cycle ဖြစ်ကြမယ်အဲ့လိုလောက်ဖို့တော့ကိုကျွန်တော်ကပါတုံးထားတယ်ဆိုလို့ရှိရင်ကျွန်တော်အခုဆိုလို့ရှိရင်မဲဆိုတော့ကြိုက်တဲ့ software အသုံးပေါ့နော်ကျွန်တော်ကတော့အခုဒီမှာ UK editor နဲ့ကျွန်တော်ကတော့ UK editor နဲ့တုံးထားတယ်အဲ့တော့ UK editor နဲ့မှာကျွန်တော်တော့အခုဒီမှာကျွန်တော်ဆိုလို့ရှိရင်ဒါ UK editor နဲ့ကနေပြီးတော့ကျွန်တော်က video file နဲ့ကနေပြီးတော့ကိုကြိုက်တဲ့ file ပေါ့နော်ကိုကြိုက်တဲ့ file ကိုကျွန်တော်တို့ထည့်ပြီးတော့ကျွန်တော်ဒီမှာကိုကြိုက်တဲ့မင်းရပါလေတัวဘာလို့ဆိုတော့ဗီဒီယိုဖိုင်တွေမှာအကြာကြီးထည့်ထားရင်လည်းမကောင်းဘူးဟိုလိုအကြာကြီးလာနေကိုယ့်ရဲ့ဖုန်းမှာထိခိုက်တယ်ပေါ့နော်အဲ့ဒါမကောင်းဘူးအဲ့လိုဆိုတော့ကျွန်တော်ကအခုဒီမှာဒီကောင်းအောင်ပါလို့လုပ်ချင်တယ်ဆိုတော့အခုဒီမှာဒီဗီဒီယိုနဲ့တဖိုင်ပေါ့ဒီမှာကျွန်တော်တို့ဒီကောင်းလေးကိုဒါကျွန်တော်တို့ trim ဆိုပြီးတော့ကတ်မယ်ဘယ်ကနေကိုလိုချင်တဲ့အပိုင်းထိပဲပေါ့နော်ကျွန်တော်ဆိုလို့ရှိရင်အခုဒီမှာလိုချင်တဲ့အပိုင်းလေးကိုပဲโอเคဒီမှာဆိုကျွန်တော်ပလေးကြည့်မယ်ဒါ73စက္ကန့်ပဲကြာเนาะကျွန်တော်ရဲ့ဒီမှာဟိုဟာလေးอ่ะဒီ effort တွေမယူတော့ဘူးကျွန်တော်ဒီမှာတွားတဲ့ဟာလေးကိုပဲစမ်းကြည့်မယ်နော်ဒါဆိုလို့ရှိရင်ဒါ3စက္ကန့်ပဲကြာတယ်โอเคအဲ့လိုဆိုတော့ကျွန်တော်ဒီဟာလေးကိုပဲဒီဗီဒီယိုဖိုင်တွေကျွန်တော်ဒါအစမ်းလုပ်ပြတဲ့ဗီဒီယိုဖိုင်တွေမဟုတ်နော်အားကျွန်တော်ဒါလေးကိုโอเคပြန်လိုက်မယ်အားဆိုဒီဟာလေးပဲရှိတယ်အားဆိုနောက်တစ်ခုကကျွန်တော်တို့ဒီဗီဒီယိုဖိုင်ကကိုယ့်ဘောက်ကိုဖုံးနဲ့ရိုက်ထားပြီးတော့တကယ်လို့သူ့ format ထဲမဝင်ဘူးဆိုလို့ရှင်အဲဒီတော့ကြိုက်တဲ့ software နဲ့ဖြတ်ပေါ့လေကျွန်တော်ကတော့ဒီမှာဒီ UCAT ထဲမှာ cross ဆိုပြီးတော့ဒီ ratio ကိုကျွန်တော်ကဒီ 9:60 ဒီကောင် TikTok ဗီဒီယိုတွေဆိုလို့ရှင်တခါတော့ထည့်ပြီးသုံးလို့ရတယ်နော် TikTok မရောမဟုတ်ဘူးနဲ့ကိုယ့်ဘက်ကိုဖုန်းနဲ့ရိုက်ထားတဲ့ software တွေပါတယ်ဆိုလို့ရှင်ကျွန်တော်ဒီ ratio တွေပေးလိုက်မယ်မကြိုက်အမှန်ချင်းလေးပေးလိုက်မယ်အားဆိုရပြီကျွန်တော်ဒီကောင်ကို save လုပ်လိုက်မယ် resolution ဘယ်လောက်ပေးမလဲဒါကကိုကြိုက်တော့ပေးလို့ရနော်ကျွန်တော်ဒီမှာသူ့ရဲ့ဥစ္စာ video quality ပါညာ okay ကျွန်တော် save လိုက်မယ် save ဝင်ဆိုလို့ရှင်ကျွန်တော်ရပြီဒီ software ကစီဗီဝိုင်းဆိုတော့ကျွန်တော်တို့နောက်တစ်ဆင့်ပါလုပ်မလဲဆိုတော့ကျွန်တော်တို့အဲ့ဒီဗီဒီယိုဖိုင်လေးကိုတော့အမယ်အဲ့ဒီဗီဒီယိုဖိုင်လေးကိုတော့အမယ်ဆိုတော့ကျွန်တော်တို့ဒီမှာအဲ့ဗီဒီယိုဖိုင်လေးဒီမှာပေါ်လာပြီအဲ့တော့ကျွန်တော်နှိပ်ကြည့်မယ်ကျွန်တော်တို့ထည့်ကျင်တာဟုတ်လားဟုတ်โอเคဒါကမင်းကတော့ကြိုက်တော့အရှိထားလို့ရအောင်နော်ကျွန်တော်အခုစမ်းပြမှာအဲ့ဒီတော့ဒါလေးနဲ့ပဲဆိုင်းပြမှာဖြစ်တဲ့အကြောင်းလို့ကျွန်တော်ဒီဖိုင်လေးကိုရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ move ဆိုတဲ့ဟာလေးကိုသွားနိုင်မယ်။ရလို့ရှိရင် set video wallpaper ဆိုတာလေးကိုသွားနိုင်မယ်။ Okay ကျွန်တော်ဒီမှာဒါအခုဒါ apply ပေးလိုက်လို့ရှိရင်ဒီကောင်ကကျွန်တော်တို့က lock screen မှာဖွင့်လိုက်တဲ့အချိန်မှာသူကဒီ video လေးဟိုဖွင့်လိုက်ဖွင့်ခြင်းမှာဒါလေးပုံနေမှာပေါ့လေ။ကျွန်တော်တို့အဲ့ဒါမှမဟုတ်ဘဲနဲ့ဖုန်း call မှာထည့်ခြင်းတဲ့လူတွေကကျွန်တော်တို့ဒီဟာလေးနှိပ်ပြီနော်။ဒီ bell လေးရှိတယ်အဲ့ bell လေးကိုနှိပ်လိုက်ပါတော့မဟုတ်ဘဲနဲ့ကျွန်တော်တို့ကဒီမှာဆက်စပ်ခြင်းဆက်ဗီဒီယိုဝေါ်ပေးပါဆိုလို့ရှင် apply ပေးလိုက်တဲ့အချိန်လို့ရှင်ကျွန်တော်တို့ကဒီမှာ home screen လား lock screen မှာလားနှစ်ခုလုံးမှာထားမှာလားအဲဒါသူပြတယ်နော်ကျွန်တော်တို့တကယ်လို့ lock screen ဆိုလို့ရှင်ဖုန်းဖုန်းမြင်ရင်မှာဒီပုံစံနဲ့အခုမြင်နေရတဲ့အတိုင်းပဲကျွန်တော် screen ပုံစံတိုင်းပဲအဲ့လိုလေးပုံစံနဲ့မှာအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီအောက်က home screen မှာဆိုလို့ရှင်ကျွန်တော်တို့ဖုန်းသုံးနေတဲ့အချိန်မှာနောက်ခံ background ကဒီပုံစံနဲ့ဖြစ်နေမှာပေါ့နော် okay အဲ့ဆိုလို့ရှင်ကျွန်တော်တို့ကအဲ့တော့မဟုတ်ပါနဲ့ဒီမှာကျွန်တော်တို့က set as ခုန profile video ဆိုလို့ရှိရင်ဖုန်းခေါ်တဲ့အချိန်မှာဒီဟာလေးဝင်နေမှာပေါ့နိ Okay ကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်ဒီကောင်းကိုကျွန်တော်တို့ဆန်ပြီးတော့lock screen မှာထားကြည့်လိုက်မယ်နော် Okay အဲ့ဆိုလို့ရှိရင်ရသွားပြီ